အားလုံးပဲမင်္ဂလာပါရှင်ဒီဗီဒီယိုလေးမှာတော့မဲဆောက်မြို့မှာရှိတဲ့ hotpot ဆိုင်တွေကိုစပန်ကမိတ်ဆက်ပေးချင်ပါရှင်ဒီ hotpot ဆိုင်တွေကတော့ဖွင့်လာကြပြီလားတော့တိတ်မတိပေါ့နော်ဒါပေမဲ့တော့ကျမကတော့တွားဆဖို့ကတော့မကြသေးဘူးပေါ့နော်ဒီ hotpot ဆိုင်လေးကဆိုလို့ရှိရင်အရန်ကိုမှစားကောင်းနေတန်လဲတန်ပါတယ်နော်သူပုံစံက Chinese style ပေါ့နော်ဒါပေမဲ့အထဲမှာလည်းတကယ် Thai style လို့လည်းသူတို့လုပ်ထားပေးတယ်ဟင်းချိုက17မျိုးလောက်ရပါတယ်အများဆုံး2မျိုးရွေးချယ်လို့ရပါတယ်ကိုကြိုက်တဲ့ရပုံစံရွေးချယ်လို့ရတယ်ကျမကတော့မာလာကြိုက်လို့မာလာပဲယူပါတယ်เนาะမာလာဟင်းချိုလည်း2မျိုးရှိပါတယ်အဆက်နဲ့ရူရူအရသာရှိပါတယ်เนาะသူရဲ့ဆိုင်ပြင်ဆင်နေဖြစ်ပါတယ်ဒီဆိုင်ရထူးခြားတဲ့ရက family table မရှိပါဘူးเนาะဒီလိုမျိုးတယောက်ချင်းစီထိုင်စားရတာဖြစ်ပါတယ်เนาะအသားကိုဒီလိုမျိုးသူကဆက်နဲ့လှည့်လည်ပြီးမှကိုကြိုက်တဲ့ရကိုကိုရဲ့အရှိမယူထားရမှာဖြစ်ပါတယ်ရှင်ပြီးတဲ့အခါမှာဒီဈေးနှုန်းကဆိုလို့ရှိရင်258ဘတ်ပဲเนาะဒါက unlimited ဖြစ်ပါတယ်အစားအသောက်ပဲ unlimited ပဲမဟုတ်ဘူးเนาะ drinks တွေရောပြီးရင် ice cream တွေလည်း buffet ဖြစ်ပါတယ်เนาะဒါပေမဲ့စားသုံးချိန်ကတော့သူတို့နှစ်နာရီလို့ကန့်သတ်ထားပါတယ်ရှင်ဒါကတော့ကျွန်မကမာလာပေါ့เนาะမာလာပဲယူတာဟုတ်တယ်เนาะသူရဲ့ style ကဒီလိုမျိုးလေးဖြစ်ပါတယ်ရှင်အသားတွေကအစုံရှိရယ်เนาะအမဲသားမှစသည်ချက်သားဝတ်တာเนาะပင်လယ်စာနဲ့အတူမာလာနဲ့တွဲစားလို့ရတယ်ခောက်ဆွဲတွေစပလာတွေအကုန်လုံးရှိပါတယ်ရှင်ဒါကတော့အချင်းဆက်တဲ့နေရာလေးပါเนาะကိုကြိုက်တဲ့အရာတာကိုကိုကိုဆက်ယူလို့ရတယ်လို့သူတို့ဆက်ထားပြီးသားလည်းရှိပါတယ်စီးပူးနဲ့တွဲစားလို့ရတဲ့အချင်းကြီးလည်းထားထားပေးတယ်လို့ဆူကီနဲ့တွဲစားလို့ရတဲ့အချင်းကြီးလည်းထားထားပေးပါတယ်ရှင်ဒါကတော့ကျမတို့ကမာလာပဲစမယ်ကောကိုကိုဆက်တာဖြစ်ပါတယ်เนาะအဆက်လဲကိုကြိုက်တလို့ကိုလူတူပူရှော့လုပ်လို့ရပါတယ်ဒါကတော့ drinks ပေါ့เนาะစီနုံက258ပတ်မှာပေါ့เนาะသူကကိုစိတ်ချရင်ကောကိုကိုဆက်ပြီးမှစားရတဲ့အတွက်ကျွန်မတို့တော်လေးကိုအဆင်ပြေပါတယ်အရသာရောစီနုံကိုအဆင်ပြေပါတယ်ရှင်ဒါကြောင့်မလို့မာလာကြိုက်တဲ့သူတွေဟော့ပေါ်ကြိုက်တဲ့သူတွေဒီနေရာလေးကို recommend ပေးချင်ပါတယ်ဂျုံတဲ့အခါမှာသွားပြီးမှစားလို့ရပါတယ်နော် location ကိုတော့ကျွန်မ caption မှာတော်လကောင် comment မှာတော်လကောင်ဖော်ပြပေးထားပါမယ်